မင်္ဂလာပါရှင်မေလ9ရက်နေ့အတွက်မိုးလေဝသအခြေအနေတွေကိုကျွန်မရွှေရည်တရားနေတင်ဆက်ပေးသွားမှာဖြစ်ပါရှင်မေလ9ရက်နေ့မနက်9:00ခွဲချိန်ကယ်လ်ပါနာဝမ်ချူရူကနေတိုင်းဒါပီဂျေရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိန်အသင့်တင့်ဖြစ်တော်နေပါတယ်ဂျန်မင်္ဂလားပင်လယ်အော်မှာတော့တိန်နှင်းငယ်ဖြစ်တော်နေပါတယ် မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိန်ထူရနေပါတယ်ကြန်ဒေသတွေမှာတိန်အသင့်တင့်ဖြစ်တော်နေအောင်တွေ့ရပါတယ်ရှင်အခုဆက်လက်ပြီးတော့မေလ6ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မြန်မာပင်လယ်ပြင်အခြေအနေကတော့မြန်မာကန်ယိုရန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်ရှိနေပါတယ်လှိုင်းအမြင့်နေကတော့မြန်မာကန်ယိုရန်တရှောင်းမှာတပီလောက်မြင့်တက
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်တဲ့အကြောင်းအရာကိုပြပြပေးမယ်ရှင်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်တဲ့အကြောင်းအရာကိုပြပြပေးမယ်ရှင်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်တဲ့အကြောင်းအရာကိုပြပြပေးမယ်ရှင်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်တဲ့အကြောင်းအရာကိုပြပြပေးမယ်ရှင်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီ
ချင်းပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းမှာနေပူချိန်နေရာ23ဒီဂရီစင်နီဂရိတ်ကနေ30ဒီဂရီစင်နီဂရိတ်လောက်ရှိနေပါတယ်။စကိုင်းတိုင်းအထက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်နဲ့ရခိုင်ပြည်နယ်မှာကတော့နေပူချိန်နေရာ32ဒီဂရီစင်နီဂရိတ်ကနေ33ဒီဂရီစင်နီဂရိတ်လောက်ရှိနေပါတယ်။ ခဲလျောင်ကြီးညွန်ကိန်းအခြေအနေကတော့မြန်မာတနိုင်ငံလုံးမှာခဲလျောင်ကြီးညွန်ကိန်းနေရလွန်ခဲ့တဲ့အဆင့်အထိရောက်ရှိနေပါတယ်။ခဲလျောင်ကြီးညွန်ကိန်းတံမိုးတွေကအနည်းဆုံး17နှစ်အထက်မှာရှိနေပါတယ်။ဒါကြောင့်နေ့လယ်ဘက်အချိန်တွေမှာပြင်သွားကြမယ်ဆိုရင်ဒီအုတ်ထုပ်အင်ကြီးလက်ရှိစသဖြင့်အသားရေကိုနေရာတိုင်းရိုင်မထီအောင်ကာကွယ်ပြီးမှအပြင်ထွက်ကြဖို့လိုပါတယ်။နောက်ပြီးတနခါချူလိမ်ပြီးတ
တင်ဖြစ်ထွန်းနိုင်ပါတယ်။ကချင်ပြည်နယ်နဲ့ချင်းပြည်နယ်မှာတော့နေရာကျကျမိုးရွာသွားနိုင်ပါတယ်။ကြံဒီတိုင်းမှာတော့နေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရနိုင်ပါတယ်ရှင်။မျိုးတော်ရည်ရဲ့တပတ်တွင်းမိုးလေဝသခမန်းကျန်နေနေရာတော့နေပြောင်းတဲ့အနီးတစ်ဝိုက်မှာအမြင့်ဆုံးဘူချိန်က39ဒီဂရီစင်နီဂရိတ်နေဆောင်ဘူချိန်ကတော့24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။တိမ်တင့်တင့်ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ချာမှုနေနေရာ30ရာခိုင်နှုန်းလောက်တည်ချာနိုင်ပါတယ်။ဒီတပတ်လုံးမှာနေပြောင်းမှာအများအပြားသားရနိုင်ပါတယ်ရှင်။ရှမ်းကမြို့နယ်နေတွိုင်းမှာအမြင့်ဆုံးဘူချိန်က40ဒီဂရီစင်နီဂရိတ်နေဆောင်ဘူချိန်က25ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကမှာလည်းတိမ်အသင့်တင့်ဖြစ်တော့နိုင်ပါတယ်။မိုးရွာဖို့တည်ချာမှုနေနေရတော့30ရာခိုင်နှုန်းသာတည်ချာနိုင်ပါတယ်။ဒီတစ်ပတ်လုံးမှာရှမ်းကမှာလည်းအများအပြားသားရနိုင်ပါတယ်ရှင်။မန္တလေးမြို့နယ်နေတွိုင်းမှာအမြင့်ဆုံးဘူချိန်က38ဒီဂရီစင်နီဂရိတ်နေဆောင်ဘူချိန်ကတော့24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းတရင်တင်းတင်းဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ချာမှုနေနေရ30ရာခိုင်နှုန်းလောက်တည်ချာနိုင်ပါတယ်။ဒီတစ်ပတ်လုံးမှာမန္တလေးမှာလည်းအများအားဖြင့်သားရနိုင်ပါရဲ့ရှင်။အခုဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေရဲ့မိုးလေဝသခန့်မှန်းချက်တွေကိုထုတ်လင်းတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့ရှင်။ဒီရှင်အားပေးကြတဲ့အတွက်ကျေးဇူးများရတင်ပါရဲ့ရှင်။